ကိုဝင်ဆောင်စင်မှာပေါ့နော်။ဟိုမှာစီချိုဖြစ်သွားတယ်ဆိုလို့ရှင်ဘလို့လက္ခဏာတွေကြုံရတတ်ပါတယ်။နောက်တစ်ခုကလူနာအနေနဲ့သူ့မှာပေါ့နော်။ကိုဝင်ဆောင်စီချိုဖြစ်နေတယ်ဆိုတာရောဟိုမှာဘလို့အချက်လက်တွေကိုကြည့်ပြီးတော့သိနိုင်မှာမလဲဆိုတာတွေကိုသိချင်ပါတယ်ခင်ဗျာ။ကာဝယ်ခြင်းဟာကုသခြင်းထက်ပိုပြီးထရောက်တယ်ဟုတ်ကဲ့လက္ခဏာဖြစ်မှာလက္ခဏာကိုစောင့်ပြီးတော့အော်စီးကျိုဖြစ်နိုင်သလားလို့เนาะစောင့်နေတာထဲဆိုင်ရင်ဆရာမတို့ကကိုဝင်လာအပ်တဲ့အမျိုးသမီးတွေမှာစီးကျိုသွေးကျိုရှိနိုင်သလားဆိုတာကိုစစ်ကြည့်သိနိုင်တယ်ဆိုတော့လက္ခဏာရမှာဆိုရင်နောက်ကျသွားတယ်နောက်ကျသွားတယ်အဲ့ဒါကြောင့်ဟုတ်ကဲ့ပါခင်ဗျာเนาะဆရာမတို့မြောက်ကရာပါစီဦးညီမှာဆိုရင်ဆရာမတို့ကိုဝင်ဆောင်မိခင်ကြည့်တဲ့ဌာနမှာဆိုင်ဥပ္ပကိုတို့ဌာနနဲ့ပေါင်းပြီးတော့ကိုယ်ဝန်ဆောင်မိခင်တွေလာအပ်လို့ရှိရင်စီချိုသွေးချိုရှိနိုင်ချေရှိမရှိကိုဆရာမတို့ကသွေးထဲမှာရှိတဲ့တရားဓာတ်ကိုစစ်ပြီးတော့သိနိုင်ပါတယ်ဟုတ်ကဲ့ပါခင်ဗျာအဲ့မစစ်ဖြစ်လို့အကြောင်းအကျောင်းကြောင့်ပေါ့ကိုယ်ဝန်လာမအပ်ဖြစ်ပဲနဲ့เนาะနေရတယ်ပေါ့เนาะကိုယ်ဝန်မအပ်ဖြစ်တဲ့အမျိုးသမီးတွေမြန်မာနိုင်ငံမှာဒုနဲ့တွေရှိတော့မှာပဲเนาะအဲ့ဒါဆိုရင်တို့တို့မှာဗာလက္ခဏာဖြစ်လဲအဲ့တို့ကိုယ်အလေးချိန်တွေအရန်တက်လာတယ်ကိုယ်ဝန်ဆောင်မိခင်တိုင်းကကိုယ်အလေးချိန်တက်တာပဲဒါပေမဲ့လို့တို့ကတည်တည်တာတာကြီးကိုယ်အလေးချိန်တက်တယ်ငကိုတွေကဝါနေတဲ့လူကကိုဝင်ဆောင်နေဆိုရင်ဒါသူစီချိုသွေးချိုဖြစ်နိုင်တယ်ဆိုတာသိရတယ်နောက်တချို့ကဘယ်မှာအမျိုးသမီးတော်တော်များများတတိထားမိတာသူတို့စီးကိုဘယ်ရွက်စိတ်တက်တယ်ဆိုပြီးတော့သတိတယ်ဟုတ်ကဲ့ပါဟုတ်ကဲ့ကြာရင်ကိုဝင်ဆောင်မိခင်ကနော်အဖြူစင်းနေအမျိုးသမီးအင်္ကာမှာရာရံနေအဲ့ဒါတခါတည်းမဟုတ်ခဏခဏဖြစ်ပြီဆိုရင်ဆရာမတို့ကဒီအမျိုးသမီးဟာစီချိုသွေးချိုဖြစ်နိုင်တယ်ဆိုတာကိုသူကသူ့ကိုယ်သူသိထားရမှာဖြစ်ပါတယ်ဟုတ်ကဲ့ပါလက္ခဏာအားဖြင့်ဆိုရင်ထူးထူးခြားခြားကြီးဖြစ်လာတာမဟုတ်ဘူးဆိုတော့ဆရာမတို့ကလက္ခဏာဖြစ်တဲ့တည်းမဆောက်ဘူးကိုဝင်လာအပ်ရင်ကိုဝင်လာအပ်တဲ့မိခင်တိုင်းကိုနော်ကိုဝင်အပ်ခါစားမှာရောနော်စီချိုသွေးချိုရှိသလားဆိုတာကိုစစ်တယ်အစပိုင်းကနော်ကိုဝင်ကြောင့်ဖြစ်တဲ့စီချိုသွေးချိုကပထမပိုင်းမှာမရှိဘူးမဖြစ်ဘူးနော်များသောအားဖြင့်ကကိုဝင်အပတ်20ကြော်ပြီးမှဖြစ်တာများတယ်အဲ့တော့ကိုဝင်လာအပ်တယ်စောစောပိုင်းကိုဝင်လာအပ်တယ်မရှိဘူးဆိုရင်ကျင်းနဲ့မနေဘူးနော်ကိုဝင်28ပတ်မှာနော်ဖြစ်နိုင်တဲ့နော်လားလာရှိတဲ့လူတွေကိုဆရာမတို့ကပြန်စစ်တယ်စောစောတုန်းကလို့ပေါ့ဟိုရတဲ့လူတွေသူ့မိသားစုတွေမှာအဖေတော်တကောင်အမေတော်တကောင်ဆွေမျိုးတွေမှာစီချိုသွေးချိုယောဂဖြစ်ပူးတဲ့လူတွေဟုတ်ကဲ့ပါမနော်သူ့ရဲ့ကိုယ်လေးချိန်ကကိုဝင်တခြားမှာတက်လာတယ်ခုနကလို့အဖြူစင်းပြီးရရနာတွေဖြစ်လာတယ်ဆိုပြန်စစ်တယ်28ပတ်မှာပြန်စစ်တယ်ကိုဝင်32ပတ်မှာနော် respected ရှိတဲ့လူတွေပေါ့စောစောတုန်းကဖြစ်နိုင်ချေများတဲ့လူတွေကိုပြန်စစ်တယ်အဲ့လိုစစ်ခြင်းအားဖြင့်နော်ဘာလက္ခဏာမှမရှိဘဲနဲ့စီချိုသွေးချိုယောဂဖြစ်လာတယ်ကိုဝင်ကြောင့်ဖြစ်တော့စီချိုသွေးချိုယောဂကိုဆရာမတို့ပေါ်ထုတ်နိုင်တာအများကြီးပါပဲဟုတ်ကဲ့ပါခင်ဗျာလူနာတိုင်းကိုကိုဝင်ဆောင်မိခင်တိုင်းကိုမစစ်ခင်တော့မှမသိဘူးနော်ဒါတော့အများကြီးဖြစ်နေလိမ့်မယ်လို့တောင်မထင်ရဘူးထင်ရဘူးနော်တကယ်တော့ဆရာကြီးပုဂ္ဂိုလ်ကိုစစ်လိုက်တဲ့အခါကျတော့နော်ဆရာမတို့ကိုဝင်ဆောင်မိခင်တွေမှာလဲနော်သူများနိုင်ငံကိုဝင်ဆောင်မိခင်တွေလို့ပဲနော်ဟိုမတိမ်မငြိမ်းပဲနော်အဖြစ်များတဲ့နိုင်ငံတွေမှာဖြစ်တဲ့နော်နှုံအတိုင်းပဲတွေ့ရှိတာကိုတွေ့ရပါတယ်အဲ့ဒါကြောင့်ဆရာမတို့ကကိုဝင်လာအပ်ပြီဆိုလို့ရှိရင်စီချိုသွေးချိုရှိနိုင်လားမရှိဘူးလားရှိနေတာလားမရှိဘူးလားဆိုတာကိုနော်စီးနဲ့သွေးနဲ့ကိုစစ်ပြီးတော့နော်ကြည့်ရမှာဖြစ်ပါတယ် Zifam Caring for Wellbeing